ဘာသာစကားတစ်ခုဒီပိုင်းတဲ့လိလာနဲ့ပတ်သက်ပြီးတော့အမြင်မျိုးရှိတယ်အဲ့လိုလို့တော့အားပေးပါသလားထိရောက်တယ်လို့ထင်ပါသလားဆိုတာကျွန်တော်အတွေ့အကြုံအရပြောရမယ်ဆိုလို့ရှိရင်တချို့ကထင်တာကဘာလဲဆိုတော့တစ်ခုကိုလုံနေရင်နဲ့နောက်တစ်ခုလုံလို့ရှိရင်မထိရောက်ဘူးပေါ့ဒါမှမဟုတ်ရှေ့တီးပြီးသားဟာနေမိကုန်တယ်လို့ရောကုန်တယ်လို့ရှုပ်ကုန်တယ်ဆိုတာဖြစ်တယ်အဲ့ဒါကလေဟုတ်လဲဟုတ်တယ်မဟုတ်လဲမဟုတ်ဘူးเนาะဟုတ်လဲဟုတ်တယ်မဟုတ်လဲမဟုတ်ဘူးဆိုတာကဒီလိုတကယ်လို့ကိုရှေ့မှာရှိပြီးသားရှေ့မှာရှိပြီးသား language က strong ဖြစ်နေတယ်ဆိုလို့ရှိရင်နောက်ထပ်အသိကိုလောက်တာကကိစ္စမရှိဘူးရှေ့မှာရှိတဲ့ဟာက strong ဖြစ်တယ်ဆိုတာဘယ်အနေထားလောက်တော့ရှိရမယ်ဆိုတော့ independent learner ပေါ့เนาะကိုကကိုစာကြောင်းကိုထုတ်လိုက်တယ်ဆိုရင်ဒီစာကြောင်းကမှားနေတယ်ဆိုတာကိုကကိုပြန်ခန်းစားမိနေတာမျိုးကိုအမှားကိုကိုကကိုသိနေတယ်ခန်းစားမိနေတယ်ငါတခုတော့လွဲနေတယ်ဒီတက်ရှင်းတာလေးနဲ့ဒီတက်လွယ်တာလေးနဲ့ဒီတက်သေးကြတာလေးနဲ့ဒီတက်မှန်တာလေးနဲ့ပြင်ရေးမှဒါမှမပြင်ပြောလိုက်အောင်မှဆိုတော့ sense ကိုကိုယ့်အကူရနေတယ်เนาะဆိုရင်ဒါလူကဟို autopilot နဲ့သွားလို့ရနေတဲ့အခါမျိုးအဲ့ဒါက independent learner ဆိုတဲ့အဆင့်ကိုရောက်နေတဲ့အခါမျိုးပေါ့အဲ့ဒါမျိုးဆိုရင်နောက်ထပ် language အသိကိုလောက်တာက no problem လောက်လို့ရတယ်ကိစ္စမရှိဘူးအဲ့လိုလောက်ဖို့လည်းကျွန်တော်အားပေးတယ်เนาะကျောင်းသားကိုလည်းအားပေးတယ်ဟို language learning ကိုအဓိကထားအလုပ်လုပ်မဲ့သူတွေအထူးပြန်ဟိုဆရာဆရာမတွေ language teacher တွေလည်းကျွန်တော်အားပေးတယ် recommend လုပ်တယ်ဘာလို့ဆိုတော့တခြား language ကိုကိုကအင်္ဂလိပ်စာကိုရထားပြီးသားဖြစ်တဲ့အချိန်မှာတခြား language ကိုလုပ်တယ်ဆိုလို့ရှိရင်တခြား language က foundation ကနေစရတာဖြစ်တဲ့အတွက်ကြောင့်ကိုအင်္ဂလိပ်စာလုပ်တော့က foundation လုပ်တော့ကဘယ်လိုလုပ်ခဲ့ရလဲဆိုတဲ့အခက်အခဲတွေပါတယ်ဟိုကိုယ်တိုင်ပြန်ပြီးတော့ခန်းစားပြီးလာတယ်ကိုယ်တိုင်ပြန်ပြီးတော့နားလည်လာတယ်ဘယ်လိုကြောရတယ်ဆိုတဲ့ဟာတွေမြင်လာတယ်အဲအဲ့ဒါကြောင့်မလို့ languageလာနေရတကယ်အနှစ်တကယ်သဘောတရားကိုပို့ပြီးတော့မျက်စိပွင့်နားပွင့်မြင်လာတယ်ဆိုတော့အဲ့လိုမျိုးလောက်တာကိုတော့ကျွန်တော်ကလုတ်စေခြင်းနဲ့ကျောင်းသားဆိုရင်လည်းဘုဒ္ဓတရားရယ်စမ်းကြည့်ပါဒါပေမဲ့ခုနကလည်းအင်္ဂလိပ်စာကိုတော့ရှေ့ကနေကောင်းထားပြီးသားတော့ဖြစ်ပို့လို့ရတယ်နောက်တစ်ခါကျောင်းတင်ရုံးအနေနဲ့သင်ရမယ်ဆိုရင်လည်း language ကိုနှစ်မျိုးသုံးမျိုးတပြိုင်တည်းလုပ်လို့ရတယ်ကျောင်းတင်ရုံးအနေနဲ့သင်ရတယ်ဆိုတာဥပမာထားပါတော့เนาะအဲဥပမာ Switzerland မှာဆိုလို့ရှိရင်သူကသူရဲ့ရုံးသုံးဘာသာစကားဂျာမန်တို့ပြင်သစ်တို့ပါတယ်အမအီတလီယန်တို့ပါတော့ပါတော့ကောเนาะဆိုတော့အဓိကဒီကလေးတွေကဆွစ်ဇာလန်မှာရှိတဲ့ကလေးတွေကဒီဂျာမန်ဆွစ်တွေပြင်သစ်ကဆွစ်တွေသူတို့အကုန်လုံးက language ကအဲ့လိုရောနေတာရောနေတာဆိုတာပြင်သစ်လို့သွားပြောရင်သူတို့ကကိုယ်ပြင်သစ်လို့ပြန်ပြောမယ်เนาะဂျာမန်လို့သွားပြောသူတို့ကကိုယ်ဂျာမန်လို့ပြန်ပြောမယ်အဲ့လိုမျိုးတောင်ဖြစ်နေတဲ့သဘောပါရှိတယ်ဘာကြောင့်လဲဆိုတော့သူတို့ရဲ့အကြောင်းပညာရေးမှာကသူတို့ရဲ့ native ကဂျာမန်ဖြစ်ခဲ့လို့ရှိရင်သူကပြင်သစ်တို့အီတာလီယန်တို့တခုခုကိုအကြမ်းမှာ second language အနေနဲ့ယူပါတယ်တကယ်လို့ပြင်သစ်ဖြစ်နေဆိုရင်လည်းဂျာမန်တောင်မှအီတာလီယန်ကို second language အနေနဲ့ယူပါတယ်ကျွန်တော်တို့မြန်မာပြည်မှာလည်းရှိတယ်လေထပ်တန်းကျောင်းတစ်လျှောက်လုံးကတက်တာကျောင်းစာသင်နေတဲ့အပြင်မြန်မာစာအင်္ဂလိပ်စာသင်နေတဲ့အပြင်တရုတ်ဘာသာစကားကိုလေ့လာရင်လားအာတရုတ်ကျောင်းမှာတရုတ်စာသင်ရတယ်ဆိုတာမျိုးတွေပါတယ်တွားတာရှိတယ်အဲ့လိုမျိုးနှစ်ရှည်လာများ long course နဲ့စနစ်တကျသင်ရတဲ့ဟာမျိုးဆိုလို့ရှိရင်အဲ့ဒါကောင်းတယ်လို့ပါကျွန်တော်တို့အားပေးတယ်ဗောနော်ဒါပေမဲ့အဲ့လိုမဟုတ်ဘူးကိုယ့်အကို self study လုပ်ရမယ်ဆိုရင်တော့ဒီနေရာမှာအရေးကြီးတယ်နော် language ကိုကိုယ့်အဥမာအင်္ဂလိပ်စာကောင်းပြီပဲထားလိုက်ဒီတော့တခြားနှစ်ခုကိုလုပ်မယ်အဲ့နှစ်ခုတပြိုင်တည်းလုပ်မယ်ဆိုလို့ရှိရင်ဥမာတစ်ခုက German ဖြစ်ပြီပဲတစ်ခုကလာမှာ Japanese လာတစ်ခုပေါ့အဲ့လိုမျိုးလုပ်မယ်ဆိုရင်ကျွန်တော်တစ်ခုသတိပေးစင်တာက foundation နှစ်ခုကိုတပြိုင်တည်းမဆောက်ပါနဲ့နော်foundation နှစ်ခုကိုတပြိုင်တည်းမဆောင်နဲ့အဲ့ဒါရေရှည်မှာဒုက္ခပြေးလိမ့်မယ်เนาะကျွန်တော်အဲ့ဒါသေချာအောင်လို့ကျွန်တော်စမ်းမှုတယ်ကျွန်တော်6လလောက် French ရယ် Spanish ရယ် German ရယ်ကိုတနေ့တည်းမှာအချိန်တွေခွဲပြီးတော့လုပ်ကြည့်တာပေါ့เนาะဆိုတော့မနက်ပိုင်းမှာ Spanish ကိုလုပ်တယ်နေ့ခင်းပိုင်းမှာ French ကိုလုပ်တယ်ညဘက်မှာ German ကိုလုပ်တယ်အဲ့လိုလုပ်ကြည့်တယ်ဆိုတော့အဓိကကျွန်တော်စမ်းသပ်ချင်တာအဲ့လို့ကြည့်တော့ပြဿနာကဘာသွားတွေ့ရလဲဆိုတော့အဲ့ foundation အားလုံးက foundation level မှာအသုံးစလုံးဖြစ်နေတဲ့အတွက်ကြောင့်ကိုကတနည်းအားဖြင့် language တစ်ခုက foundation မှာတိဆောက်နေတယ်ဒီ basic word ကိုတိဆောက်နေတဲ့အချိန်မှာနောက်တစ်ခုကဝင်လာတယ်ဥပမာညဘက် German လို့တစ်ခုစလုံးတစ်ခုမှာထားရတော့เนาะအမျိုးသမီးပဲထားပါတော့အမျိုးသမီးဆိုတော့ eine Frau ပေါ့ eine Frau ဆိုတဲ့ဟာဆိုလို့ရှိရင်သူကဘယ်လိုဖြစ်နေလဲဆိုတော့အဲ့ဒါကိုကျွန်တော်ကမျက်စိနဲ့မြင်အောင်ကြည့်တဲ့အချိန်မှာဟိုဘက်က une femme ဆိုတဲ့ပြင်သစ်ဟာကလည်းဝင်လာတယ်ဟာတစ်ဖက်က Spanish ကလည်းပြီးတော့ La Mujer ဆိုတဲ့ဟာလည်းဝင်လာတယ်အဲ့တော့အဲ့မှာ Mujer ရယ် Frau ရယ် Femme ရယ်အဲ့ဒီမှာသုံးခုကအ
အမျိုးသမီးတယောက်ပုံနဲ့တခါတည်းသုံးလုံးကလာပြီးတော့ချိန်တော့အပြင်းပြန်းလန်းလန်းလာပြီးရမိုင်းလုပ်တော့လာပြီးတော့ဟိုမက်မရီနက်ဝတ်ကိုလာပြီးရှုပ်နေတာပေါ့နော်ရှုပ်နေတဲ့ခါကျတော့အစစ်မပြေဘူးတခုလုံးရင်ဟိုတခုသွားသွားတတိယရဆိုတော့ဒုက္ခရောက်နေတာအဲ့တော့အဲ့လိုလောက်တာဒီမကောင်းဘူးဖောင်ဒေးရှင်းကိုတပြိုင်တည်းမှာနှစ်ခုသုံးခုမတည်ဆောက်နဲ့ခုနကမေးဝမိတဲ့သူကိုပြန်ဖြေရမယ်ဆိုရ
နေသွားတာပဲဘုံเนาะဆိုတော့အဲ့လိုပဲကိုသုံးစရာလိုတယ်ဒါမှမဟုတ်ကိုသုံးစရာအကြောင်းမဖြစ်ဖြစ်အောင်ကိုမှဖန်တီးနိုင်တယ်ဖန်တီးနိုင်စွမ်းရှိတယ်ဖန်တီးခြင်းစိတ်ရှိတယ်အဲ့လိုမျိုး language မျိုးကိုပဲလုပ်စေခြင်းတယ်ဟာအလုတ်ကိုင်းကကောင်းလို့တော့လူထင်ကြီးခံရလို့ဆိုတော့အဲ့လိုမျိုး goal တွေလောက်နေတော့ language ကိုမလုပ်စေခြင်းဘူးပေါ့နော်တကယ်ကိုကြိုက်ဖို့သုံးဖို့ဝါသနာပါတဲ့ဟာမျိုးဖြစ်မှာပဲ language ကလောက်တာကောင်းတယ်เนาะအဲ့ဒါမှရေရှည်လုပ်နိုင်မယ်မှန်မှန်လုပ်နိုင်မယ်အဲ့တော့မှတကယ်အကျိုးကျေးဇူးကိုခံစားရမယ်ထီရောက်မှုခံစားရမယ်เนาะ